တော့ကျွန်တော်တို့တောင်းတဲ့အပိုင်းကလင်းလေးရဲ့တက်စ် ဖိုင်လေး config ဖိုင်လေးအထဲမှာဘာတွေပါလဲဆိုတာကိုကျွန်တော်တို့ဖတ်ကြည့်ကြမယ် config ဖိုင်အများစုသည်တက်စ်ဖိုင်လေးဖြစ်တဲ့အတွက်အထဲမှာစာသားတွေပါတယ်ဒီဖိုင်လေးကိုဖတ်ကြည့်ဖို့အတွက်ကျွန်တော်တို့တောင်းတဲ့ command က less less ရဲ့ command ပေါ့နော်တခြား get more ဆိုတဲ့ command တွေလည်းရှိသေးတယ်ဒါပေမဲ့ သုံးလို့အကောင်းဆုံးက less less ပေါ့နော်အဲ့တော့ကျွန်တော်တို့လက်တွေ့စမ်းကြည့်အောင်အခုကျွန်တော်ရောက်နေတဲ့နေရာသည် forces primitive ရောက်ကြ root ထဲကိုရောက်နေတာ ls နဲ့ကြည့်လိုက်မယ်ဒါ file မှမရှိဘူးကျွန်တော် file လေးတစ်ပိုင်းဆောက်လိုက်မယ် ECU echo greater than int is index.php html file လေးပေါ့နော် php file နဲ့ html code ထည့်ထားအဲ့တော့ i file ထဲမှာ less နဲ့ကြည့်မယ်ဘာရှိရဆိုတာသိချင် less less ပြီးရင် a file နဲ့ int is index.php ဒါဆိုရင်အထဲမှာရှိတဲ့စာသားကိုကျွန်တော်တို့မြင်ရမယ်ပေါ့နော်ပြန်ထွက်မယ်ဆိုရင် keyboard ပေါ် ကြည့်ကီး ကိုနှိပ်လိုက် quit အလားတူတခြား user information ထည့်ထားတဲ့ file တွေကိုလည်း less less နဲ့ကြည့်လို့ရပြီပြီးခဲ့တဲ့ tutorial တွေမှာကျွန်တော်တို့ကြည့်ခဲ့တယ်လေ etc ရောက်က passwg up down arrow key နဲ့အပေါ်ရွှေ့လို့ရတယ်ဒါပြီး less command ရဲ့အားသာချက်ပေါ့နော်ပြန်ထွက်မယ်ဆိုရင် keyboard ကြည့်ကြည့်လို့နေ quit အဲ့တော့ linux ရဲ့ command line ပေါ်မှာ config file တွေကို task file တွေကိုဖတ်ကြည့်တဲ့အကြောင်း video record ကိုတလောင်းနဲ့ပဲတခံရပြစီနော်